တရားကငငယ်ကအရင်ဆော့တယ်ကိုအကိုလည်းဆော့တယ်သူလည်းဆော့တယ်ဟိုကဘူဆော့တာပေါ့နော်ဟိုကကြီးဆိုတော့ကလေးဘူလို့ဖြစ်နေတယ်အဲ့အကိုဒီအဲ့ဟိုလိုက်ကောဘက်မှာအဖေကလည်းဆိုးရဝန်းနှန်းဆိုတော့အဲ့လိုပဲရှောက်ပြောင်းတာကိုနေရန်ပြောင်းတယ်အချိန်မှာအဲ့ပြောင်းဝမ်းနေရလေလိုက်ကောကြတော့အကိုရွယ်သူတွေအများကြီးစုပြီးတော့နေဖြစ်တာပေါ့နော်အဲ့တော့အကိုကအကြီးဆုံးဆိုတော့သူတို့ကဟိုသူရဲ့ခေါင်းဆောင်လို့ဖြစ်နေတယ်ပောက်ကြရတယ်အဲ့လိုရှောက်ရှောက်ဆော့တယ်ဆော့ရင်လည်းအဲ့လိုမီးကိုအဲ့လိုဟိုအမတ်တရားပေါ့နော်မီးကိုအင်ကြီးဆောင်မီးရှုပ်ပြီးတုံးနဲ့ရန်နေမှာအဲ့ဒီမှာဟိုဖြစ်ကျင်တော့မီးကကလေးဆိုအုံနောက်သိမ့်မရှိဘူး။ရဲနဲ့ဟိုအင်းကြီးစဆိုတော့မီးကလွင့်ရောမီးစလွင့်ရောအဲ့နှောင်းမိုင်ရဲ့ဒီဒူးမှာတော့ကတ်ကောတော့ကတ်တယ်အခုဒီတန်ရရှိရသေးရပါအကိုလောက်တာလားအဲ့ဒါအကိုလည်းရိုက်ခံရတယ်တော်တော်အဖေဆိုအခုတွေ့တာပါအားလေးအမတ်ရပါအာရှိပါတယ် तू ကအမှန်တော့အခုနောက်ပိုင်းတော့ तू သိမပြောဖြစ်တော့ဘောเนาะအရင်အကိုဆက်လုံသွားဆိုရင် तू အများကြီးကြံကြံကိုပေးတယ်ဘာလို့ तू ကလည်းကိုတက်တာငယ်ရလေးကိုတက်စီနေရကြတယ်ဒီလူပဲစားပိုင်းကြတော့အဲ့ကြတော့အကိုအချိန်မှာရောင်းဝါးတယ်ဘာမှလည်းသိမသိဘူးဆို तू ကတော့ဒီ MTV ရတော့တိရစ္ဆာန်လာဆို तू ကကိုတက်အများကြီးဟောဝါရင်နေအဲ့ကြတော့ तू တိရစ္ဆာန်လာတယ် तू တိရစ္ဆာန်လာပြီတင်ပေးပါတယ်အကိုအညိုဒါလေးဒါလည်းလိုက်ပေါ့အစပိုင်းကတော်တော်ပြောပြတယ်အခုနောက်ပိုင်းသာ तू အဖို့သိမပြောတော့တာဟုတ်ဒီတော့ကတော့အခုလောလောဆယ်ကမရှိဘူးညီမမရှိဘူးဆိုတော့အခုတော့ဝါသနာတော့ပါတယ်ဒါပေမဲ့အဲ့လို professional တော့ဘူးတော့စီစဉ်မရှိပါဘူးအခုကိုပေါ့ဟိုဟာဖြစ်ရင်စိတ်ကံစားမှုလေးရှင်ကိုချင်းရေးတယ်ရေးတာလေးနှစ်ပုတ်သုံးပုတ်လောက်ရှိရအဲ့လေးပဲအခုအတန်လေးပါတွေတွင်းပြီးတော့ online ပေါ်တင်နေတင်ပါပေါ့အဲ့လောက်ပဲရှိဟုတ်ကဲ့ပြည်သူများအားလုံးစိတ်ချမ်းသာကြင်ကိုကြီးကျမ်းမာခြင်းဖြစ်ဆုံးကြပါလေလို့ကျွန်တော်အခုနောက်ထပ်ဇာတ်လမ်းတွေအစ်တွေရိုက်ထားတယ်ပေါ့နော်အဲ့ဒါဆိုရင်အခုဟိုဒီအရေးသက်ကအစလမ်းတွေပြီးသွားရင် Funny Code ဆိုတဲ့ဇာတ်လမ်းတွေတက်ဖို့ရှိရဲအဲ့မှာကျွန်တော်ကာရီတာ change ရတယ်ပေါ့ကျွန်တော်ဟာသားဘက်ကိုသွားရတယ်ဇာတ်လမ်းလေးရထူးစမ်းတယ်အဲ့ကြတော့ဟိုတကယ်လို့အဲ့ကားလေးပြလာတဲ့ခါကျတော့ကျွန်တော်အားပေးပြီးတော့ဝေဖန်ပေးကြပါအောင်လို့